ကိုယ့်ရဲ့ဒီစူဆောင်းထားတဲ့ဒီတမဟာအစည်းအဝါရိုးရိုးသားသားနဲ့ရှာထားဖွေထားတဲ့ငွေတွေလည်းဒါကိုယ့်ရဲ့အနီးကပ်ဆုံးလူတွေကြောင့်ပဲအာဒီလိုမျိုးဆုံးရှုံးရတဲ့ကိုယ့်အတွက်ကြလို့ရှိရင်တော့ကိုယ့်အတွက်ဘာမှမရှိပေမဲ့ကိုကတော့လူတိုင်းအတွက်ရှိပေးရတာပေါ့အထူးဖြစ်မိသားစုတွေပေါ့ကိုတမဟာအစည်းအဝါနဲ့ရိုးရိုးသားသားရှာဖွေထားတဲ့ပတ်စံဖြစ်တဲ့အတွက်ကြောင့်မလို့တစ်ချက်လက်တစ်ချက်10လက်10ပဲကိုယ့်အတွက်ကတော့တမောတော့ကြည်ရပဲပေါ့နော်ဟိုသူများနဲ့ပတ်သက်လို့ရှိသူများပြောလို့ရှိရင်တော့ဒီလောက်ကလေးလို့ပြောပေမဲ့ကိုကိုယ်တိုင်ကိုဘယ်လောက်ပေမဲ့ပမာဟိုကိုကုံယုံမျိုးရှာခဲ့ရလဲဆိုတော့ဒါအတိဆုံးဆိုတော့လေကိုကတော့မပြောတာပေါ့ဒီနေ့ဆိုလဲ65နှစ်တောင်ပြည့်ပြီဆိုတော့ဒီအမန်းနဲ့ဒီဝိစေယမတ်တီလူနဲ့ခင်တယ်သူနဲ့ကအမကိုဗစ်မဖြစ်ခင်တော့ကအဲ့လိုအမရွှေတွေဝတ်တော့လေကိုဗစ်ကာလအတွင်းမှာကိုဗစ်ကာလအတွင်းမှာအမရဲ့ဟိုလက်စကြီးတွေရွှေတွေဝတ်တာတွေကိုမြင်ပြီးတော့သူကနေပြီးတော့အမရဲ့အမနဲ့ collection လေးလုပ်ချင်တယ်ဘာညာကွီကွာဆိုပြီးတော့အဲ့လိုမျိုးလုံရင်ဟာနေပြီးတော့ဒီလိုပဲဒီလိုပဲခြေနေတွေနဲ့ဗိုင်းတွေနဲ့ဖြစ်သွားပြီးတော့ဆက်သွက်ပြတ်သွားပြီးတော့မှအခုကျ65နှစ်ပြည့်မှာအမကလည်းတကယ်ကိုရွှေကြိုက်တယ်လို့ဆိုတော့လေအဲ့နဲ့အမရဲ့လာခဲ့ပါဒီပွဲလေးကိုဖိတ်ပါတယ်ဆိုတော့လေကိုကလည်းအချိန်အခါအခွင့်အသင့်ရတော့ပေါ့နော်ဘာပြောဒီလိုမျိုးပွဲတက်မှာပဲကိုဝစ်ရှင်နဲ့ရွှေကိုအပြည့်သူများရွှေနဲ့ကိုကဖက်ရှင်ထုတ်ကြွားရတာဆိုကျွန်တော်မိုင်းတာတခုမှမပါပါဘူးရွှေစင်ကစိန်ထားတာအစင်ထားတာတွေပါနော်ဘာဖြစ်လို့ဆိုကိုကိုတိုင်းကလည်းဒီလိုမျိုးဖက်ရှင်ကိုအရင်ကြိုက်ပြီးတော့အဲဒီဟာလို့ရှင်နဲ့ဆိုတော့အဲအတော်ပဲပေါ့တခါစလေပေါ့လေဘာရောမဟုတ်ပါစိတ်ထွက်ပေါက်လေပါဟုတ်ကဲ့ဒီနေ့ fashion လေးကိုကြိုက်လာတော့ထိတ်ခွေးလေးနေလဲနေတယ်တော့ပါဒါအမဒီဇိုင်းပဲလေအမကိုကိုပိုင်းလိုချင်တာကိုပိုင်းဖြစ်ချင်တာကိုအာဇူးဇူးယဒီယာချုပ်ပေးတယ်ပြီးလဲပြီးတော့ဒါကိုအာဝိစင်ငိုကလေးကသူ့ကိုပြောထားတာတီတီကိုပြောထားတီတီကဟာအမစိုက်တဲ့ဟာတွေပဲစီစဉ်ပြောတာသူကကျိုးတွေကျိုးတွေပဲအဲ့လို layer layer တွေနဲ့ဝတ်ချင်တယ်ပေါ့နော်အဲ့လိုနည်းနည်းနည်းနေလာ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 းအာပြောထားဝိစင်အခုဒီပွဲမဆခင်လေးပေါ့လေကွာတချို့ဆိုင်လေးတွေမှာကြံတာလေးရှင်ယူခဲ့ပါအောင်လို့နည်းနည်းလေးတွေထပ်ဖြည့်ခြင်းလို့လို့လေးကဟမ်ရွှေပဲလေးတယ်ဆိုတာရှိသေးလားဟောက်နည်းလေးပေါ့နော်အဲ့လေလေးစိငါကဒီမှာဒီဟာကြီးထပ်ပြီးတော့စကွတ်တောင်းထိုင်ပေးလိုက်အောင်ခဏပဲစားပြီးချူဟင်းလေးလေးပိုကိတ်လေးပဲနော်အမကျတော့ရွှေကိုကြားလို့ရှိရင်အခုလိုမျိုးနေစဉ်နေတိုင်းဝတ်လို့ရတဲ့ဟာfashion အနေနဲ့ကိုဝတ်လို့ရမယ်ဟာပြီးတော့တစ်ခါကြတော့လေဟိုအမဆိုကိုရှာတဲ့ပုစံကိုစုတဲ့အခါမှာရွှေကိုစုခဲ့တယ်ပေါ့အခုတော့မရှိတော့ပါဘူးကုံသွားပါပြီအလိန်ခံလို့စတာပါအိမ်တော့အင်ဂျင်နီယာအိမ်ဂျင်နီယာလည်းကောင်းမှုလိုက်တာရှင်ကောင်းမှုလိုက်တာရှင်ပုစံရှိရင်ပုစံပြဆန်ရှိရင်ပစ္စည်းမရှိဘူးပစ္စည်းရှိရင်ပုစံမရှိဘူးပုစံနဲ့ပစ္စည်းတွေကသူတို့ကမခေါ်ကြခေါ်ပြီးတော့มาပါပြီးတော့มาပါပြီးတော့ဈားထဲมาလဲအမအခွဲလိုက်စိတ်လိုက်သေးတယ်ဆိုတော့အဲ့လိုမျိုးလက်ရှိရပြီးတော့နောက်ထပ်လဲအမဒီမေးရိုးมาအတိတ်ရှိနေတော့မေးရိုးလဲခွဲเสียရှိသေးတော့ကိုဘက်ကခွဲထားတာအသိမကြသေးတော့ဒါလေးကိုခဏဆောင်ပေါ့ပြီးဒါလဲခွဲမယ်အိမ်လဲပြီးတော့မယ်ဆိုတော့နည်းနည်းတော့ဒီရပိုင်းတော့ဒီရက်တည်းထားနေရပေါ့ရွှေရလားဒီလိုပါပဲဒီလိုပါပဲအလိန်ခံရတယ်ဆိုတာကလဲအနီးကပ်တဲ့လူတွေစီကပဲအလင်ခံရတာလေဘာလို့လဲဆိုတော့အနီးကပ်တဲ့လူတွေပဲကိုစီမှာအနီးဆုံးနေရာကိုပေးဖို့အတွက်ကကိုနာအနီးကပ်လူတွေပဲရှိတာလေအဲ့တော့အနီးကပ်ဆုံးလူတွေကပဲကိုကိုစိတ်ထိခိုက်အောင်လုပ်နိုင်တယ်ကိုမထင်ထားတဲ့အရာတွေပေါ့နော်ဒါမျိုးတွေလုပ်နိုင်တဲ့အရာဆိုတော့ဒါလောကရဲ့ဓမ္မတာပါပဲဒါကြီးကိုထူးထူးဆန်းဆန်းကြီးအလောက်ကြီးအရင်မခံစားတော့ဘူးပေါ့နော်ဟိုလူမတင်ခွင့်မရှားပေါ့အဲ့ဒီအတွက်ကြောင့်မို့လို့အရင်ကြီးမခံစားပဲနဲ့ဟိုကိုလို့ဆရာရှိရဲ့အလုပ်ကိုလုပ်တယ်ကိုမှလည်းခက်ခဲနဲ့ဖြည့်ရှင်းနေရတဲ့အခက်အခဲတွေအများကြီးရှိတယ်ပေါ့နော်အဲဒီကြားထဲမှာမှဒါအပြည့်လဲဆုံးနဲ့အတတ်နိုင်ဆုံးဟိုဘဝကိုဒါကတော့နေ့စဉ်နေ့တိုင်းဒါကိုတတ်နိုင်တဲ့အနေအထားနဲ့တော့ဒါရုန်းကန်ပြီးတော့ဖြတ်တန်းနေတယ်အဲဒီထဲမှာမှဟိုစိတ်ညစ်ရမှန်းဟာဒီလိုမျိုးစိတ်ရှော့မှန်းဟာတွေကိုတော်တော်ရုံဟိုမရှိနိုင်သမျှမရှိအောင်နည်းနိုင်သမျှနည်းအောင်အာကြီးတဲ့ပြဿနာသိအောင်သိတဲ့ပြဿနာပပြအောင်ဆိုတဲ့စိတ်နဲ့ပဲကိုပြီးတော့ဆက်လက်ပြီးတော့ဖြတ်သန်းတဲ့အတွက်ကြောင့်မလို့ဒီဟာကြီးအတွက်ကိုထူးထူးဆန်းဆန်းကြီးသိပြီးပြောချင်တော့ပါ။အဲတော့ဖြတ်တဲ့ခံစားချက်ကြတော့ဘယ်လိုဒီအားနဲ့ကိုယ်ကိုပြင်လိုက်ရလဲ။ဘယ်လိုပါပဲညီမရဲ့အမဘွားမှာအနီးကပ်ဆုံးလူတွေကိုလည်းဆုံးရှုံးမှုတယ်။ကိုယ့်ရဲ့ဒီစူဆောင်းထားတဲ့ဒီတမဟာအစည်းအဝါရိုးရိုးသားသားနဲ့ရှာထားဖွေထားတဲ့ငွေတွေလည်းဒါကိုယ့်ရဲ့အနီးကပ်ဆုံးလူတွေကြောင့်ပဲအာဒီလိုမျိုးဆုံးရှုံးရတယ်ကိုယ့်အတွက်ကြလို့ရှိရင်တော့ကိုယ်တပ်ဒီမှာမရှိပေမဲ့ကိုကတော့လူတိုင်းအတွက်ရှိပေးရတာပေါ့အထူးဖြစ်မိသားစုတွေပေါ့နော်အဲ့လိုမျိုးဆိုတော့အမ်ဒါတော့မထူးတော့ပါဘူးကို
ကိုဘယ်လိုပြောမလဲပေးဆက်မဲ့ဝှရှိလို့လာပြီးတော့ပေးဆက်တယ်ပဲသဘောထားပါတယ်အဲ့နောက်ပိုင်းလူတွေကိုကြောက်ပါလူတွေကိုကြောက်လို့မမြင်ရတာလူတွေကြောက်တော့ဘာလို့မလဲကိုကလူနဲ့လူကြားထဲမှာနေတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့လူကြားထဲမှာနေတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့လူတွေနဲ့တော့သဟဇာတဖြစ်အောင်လူတွေနဲ့အတူတူဟိုလူနဲ့မနေလို့မရဘူးလေတယောက်တည်းဘလို့မှရှင်းတမ်းလို့မရဘူးအဲ့တော့ဒီလိုပဲဖြစ်ခဲ့သမျှဒီအဟာတွေကိုသင်္ကန်းစာယူရတယ်ပြီးတော့ဒီလိုမျိုးဟာတွေကထပ်ပြီးတော့ဟိုဟဲ့ဟိုမရှိညီမဒီလိုဖြစ်ခဲ့ရတယ်သင်္ကန်းစာယူရတယ်သင်္ကန်းစာယူပြီးတော့နောက်တစ်ခေါက်ထပ်ပြီးတော့မဖြစ်အောင်နောက်တစ်ခေါက်ဒီလိုမျိုးတွေဖြစ်လာတဲ့အခါကျရင်လည်းပို့ပြီးတော့စိတ်ကိုပြင်ဆင်တတ်အောင်ပေါ့ဒါလေးတွေကကိုယ့်ရဲ့စိတ်ကိုပို့ပြီးတော့ထားတတ်အောင်ဟိုတကယ်ကိုဘဝပေးတဲ့သင်္ကန်းစာတွေလိုပဲမှတ်ယူပါတယ်ပမာဏတော့များလားအဲဒီလိုပါပဲဟိုပမာဏများလားဆိုတော့ဒါကတော့ဟိုစင်လဲစင်ထွားနဲ့စိတ်လဲစိတ်ထွားနဲ့ပေါ့နော်ကိုတမအာဇီဝနဲ့ရိုးရိုးသားသားရှာဖွေထားတဲ့ပတ်စံဖြစ်တဲ့အတွက်ကြောင့်မလို့အာတစ်ချက်လက်တစ်ချက်တစ်ဆယ်လက်တစ်ဆယ်ပဲကိုတို့ကတော့တမောတော့ကြည်ရပဲပေါ့နော်ဟိုသူများနဲ့ပတ်သက်လို့သူများပြောလို့ရှင်တော့ဒီလောက်ကလေးလို့ပြောပေမဲ့ကိုကိုယ်တိုင်ကိုဘယ်လောက်ပဲမှန်ပါမှန်ဟိုကုံယုံမျိုးရှာခဲ့ရလဲဆိုတော့ဒါအတိဆုံးဆိုတော့လေကိုကတော့မပြောတာပေါ့ပတ်စံကိစ္စကတော့ကင်းကင်းချင်းချင်းနေတာအကောင်းဆုံးပေါ့ရှင်ကင်းကင်းချင်းချင်းမနေနိုင်လို့ရှင်လဲဒီလိုပဲကိုယ့်ဘဝဝင်ချင်မှအများကြီးကြုံနေရတွေ့နေရတာပါပဲဒါကတော့သိရမလားခေချင်းနေရတဲ့ဟိုဘယ်လိုပြောမလဲရှားဖွေရတဲ့လူတွေခက်ခဲလာတာတွေနဲ့အမျိုးစုံပေါ့တခါလေကျရင်လဲကိုယ့်ဘကဟိုအမျိုးစုံအခက်အခဲတွေရှိနေရတဲ့ခြေထောက်မှာအကျိုးစားပါရိုးရိုးသားသားနဲ့နေတဲ့အခါမှာကြာလို့ရှိရင်တော့ကိုယ့်ဘဝင်ချင်မှာအကူညီချင်တဲ့လူတွေပေါ်ပါတယ်ရိုးရိုးသားသားနဲ့ဟိုရှာစားလဲလူတစ်ယောက်ကတဝင်းတစ်ခါရှာစားလို့ရပါတယ်ပေါ့နော်အဲ့တော့ဟိုလိန်စားညာစားအတက်စားလို့ရှိရင်ကိုယ့်ရဲ့ရိုးသားကုန်နဲ့နေတဲ့အခါရိုးသားကုန်နဲ့ရှာစားတဲ့အခါမှာကြာရင်ဘဝင်ချင်လည်းကိုယ်တကယ်တမိုးထားပြီးတော့ပြန်ပြီးတော့စောင့်ရှောက်ပါတယ်အခုနှစ်ကုန်တော့မယ်နှစ်သက်ကိုရောက်တော့မယ်ဆိုတော့အားလုံးပဲရွှေငွေတွေအကုန်လုံးเนาะစားတဲ့တပူတီးစားတဲ့တပူပေါ့တိုးပွားပြီးတော့စိတ်ကိုယ့်ရဲ့เนาะစိတ်နဲ့ဆန္ဒနဲ့လူချင်းတဲ့ဘဝကိုတထက်ထဲကြပြီးတော့ပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းလိုက်ပါတယ်